Don't stop, don't stop, baby, show me what you got. Don't stop, don't stop, come on, baby, don't you stop. ကျွတ်ဆောင်ညာအဲညီမဒီဟိုကျွမ်းပြီးဒါဆတော့ဘောလီစစ်ချင်လို့ပေါ့တော့ဒါပေမဲ့ခဏလောက်ပဲကပဲပေါ့ဒါပေမဲ့ဒီကပေါ်ရရရေဘောလီရှင်းမှာကတာကျွန်တဲ့လူတွေကလည်းကောင်းတာရေနောက်ပြီးတော့ကတာပြော့လာရေအကြောင်းမလို့ဒီမှာဆက်ပြီးတော့ဘယ်လောက်ရှိရောလေးလောက်ငါးလောက်တော့ရှိတာဖြစ်ပါပေါ့ဟောဟိုမှာလာချုပ်နေကောင်းမယ်နော်